မင်္ဂလာပါစတေမာ14ရက်17ရက်အချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်တော်စိုးသူအောင်ပါ။ပလဲမြို့နယ်မွေးတုံကျွာအနီးတိုက်ပွဲမှာစစ်ကောင်စီတပ်သား5ယောက်သေဆုံးခဲ့တဲ့သတင်း။ KIU အစိုးရရဲ့ဒုတိယနိုင်ငံခြားရေးတာဝန်ခံဟောင်းကွယ်လွန်ခဲ့တဲ့အကြောင်းနဲ့ရန်ကုန်မှာသတင်းနောက်တချို့အပါအဝင်ဆန္ဒပြလူငယ်15ယောက်ကျော်ကိုစစ်တပ်ကအကြမ်းဖက်ဖမ်းဆီးခဲ့ပြီးတဲ့နောက်အဆက်အသွယ်ပြတ်တောက်နေတဲ့သတင်းကိုပါတင်ဆက်ပေးဖို့ရှိနေပါတယ်။စကိုင်းတိုင်းပလဲမြို့တောင်ပံ9မိုင်လောက်အကွာမှာရှိတဲ့အမွေတုံကျွာနားမှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစတင်မှာ23ရက်နေ့ညနေ4နာရီအချိန်မှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်သား5ယောက်သေပြီးဥယျာဉ်30လောက်ပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းရမပိခရိုင်တိုင်ရင်စစ်တပ်စစ်တပ်အပြောက်ကြားတပ်ဖွဲ့ခေါင်းဆောင်ကိုဦးကာကပြောပါတယ်။စစ်ကောင်စီတပ်သားခမ်းမင်းအင်အား180လောက်ဟာစတင်မှာ12ရက်နေ့မှာရွှေလောင်းရွာမှာတပ်ဆွဲနေထိုင်ခဲ့ပါတယ်။နောက်နေ့နဲ့နဲ့မှာရွှေလောင်းရွာနောက်ဘက်မှာရှိတဲ့မွေတုံကျွာမှာလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးတော့ရွာထဲကိုဝင်နေပြီးတော့မွေတုံရွာကိုမီးရှို့တယ်။မီးရှို့ပြီးရွာကအထွတ်မှာသူတို့လာမဲ့လမ်းကိုတိုက်မိုင်းနေမိုင်းရှစ်ထွတ်မိုင်းနေနဲ့တိတိမိမိတိုက်ခိုက်ခဲ့တယ်။အဲဒီနောက်မှာတော့နှစ်ဖက်လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ခဲ့တယ်။ကျွန်တော်တို့ဘက်က60မမ80မမအဖူးကြီး90ကျော်ပစ်ခတ်တိုက်ခိုက်ခဲ့တယ်။ရှေ့ပွိုင်းကရဲဘော်တွေနဲ့ဖရဲသည်တရင်ပေးမှုအရာစစ်ကောင်စီတပ်သား5ယောက်တေပြီးစစ်သား30လောက်ပြင်းထန်ထန်ဒဏ်ရာရရှိခဲ့ကြောင်းသိရတယ်။ဒဏ်ရာရစစ်သားနဲ့တေဆုံးစစ်သားတွေကိုစိုက်ငယ်ရင်းနဲ့ရွှေလောင်းရွာကိုနှစ်ခါတည်ပြီးတော့ရွှေလောင်းရွာကနေအစင်းလူနာတင်းနေနဲ့ပလဲမြို့ပေါ်စီးရုံကိုခေါ်ဆောင်သွားတယ်လို့ကိုဦးကာကဆိုပါတယ်။ရင်းတိုက်ပွဲကိုရမပင်ခရိုင်တပ်ရင်းစစ်တပ်ကဦးဆောင်ပြီးရမပင်ခရိုင်တပ်ရင်းစနစ်အပါအဝင်ဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းပြီးတော့တိုက်ခိုက်ခဲ့ကြောင်းသိရပါတယ်ခင်ဗျ။ KIU အစိုးရရဲ့ဒုတိယနိုင်ငံခြားရေးတာဝန်ခံဟောင်းဘုံမကြီး James လွမ်းတောင်ကွဲလွန်ကြောင်း KIU ဘဟုကော်မတီစီကနေသိရပါတယ်။ကချင်လူမျိုးရေးတပ်မတော် KIU ကိုစတင်ဦးဆောင်ဖွဲ့စည်းခဲ့တဲ့ဗိုလ်ချုပ်မရန်ဇော်ဆိုင်လက်ထက်တဲကနေ KIU အစိုးရရဲ့နိုင်ငံခြားရေးဌာနမှာဒုတိယနိုင်ငံခြားရေးတာဝန်ခံအဖြစ်ထမ်းဆောင်ခဲ့သူဗိုလ်မှူးကြီး James လွမ်းတောင်ဟာထားနိုင်ငံဘန်ကောက်မြို့မှာဂျမနီနေလေပိုင်းကကွယ်လွန်သွားပြီဖြစ်ကြောင်းသိရပါတယ်။ဗိုလ်မှူးကြီး James လွမ်းတောင်ဟာကွယ်လွန်ချိန်မှာအသက်82နှစ်ရှိပြီဖြစ်ကြောင်းမိသားစုဝင်များနဲ့နှိဆက်တဲ့သူတွေစီကနေသိရပါတယ်ခင်ဗျာ။ရန်ကုန်တန်းတားကြီးချင်းမနိုင်မြို့နယ်မှာရှိတဲ့ပန်းပင်နီလန်ပန်းပင်ကြီးလန်မှာစတင်မှာ73ရက်ညနေခင်းက UN ကိုတောင်းဆိုတဲ့လှုပ်ရှားမှုပြုလုပ်နေစဉ်စစ်ကောင်စီတပ်ကပြစ်ခတ်ဖမ်းဆီးတာကြောင့်15ရောက်တဲ့အထက်အဆက်အသွယ်ပြတ်တောက်နေကြောင်းရေဘဝဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းထုတ်ပြန်ချက်အရသိရပါတယ်ဖြစ်စဉ်ကတော့ပန်းပင်နီလန်မှာလူမှုသေးသရှင်တမ်းများသည်ဆိုပြီးပြည်သူ့တာမတ်ဦးကျော်မိုးတွန်အားပြည်သူ့အသံပြည်သူ့အစိုးရကိုစားပြုဖြစ်ကြောင်းနဲ့ပြည်သူ့တာမတ်ကိုသာဆလာအပိရက်တီဘိုယူအန်ကိုတောင်းဆိုတဲ့အချမ်းမဖတ်လှှရှားမှုပြုလုပ်နေကြစဉ်အချမ်းမစစ်ကောင်စီတပ်ကအင်စီကားတွေအရဝတ်တွေနဲ့လာရောက်ပြီးတော့တနက်နေ့ပြစ်ခတ်ဖမ်းဆီးခဲ့တာဖြစ်ကြောင်းပါရှိပါတယ်။ဒါကြောင့်ပဲရေဘော်ရဲနဲ့မဟာမိတ်အဖွဲ့စည်းတွေကရဲဘော်15ယောက်ကျော်နဲ့လက်ရှိအချိန်ထိအဆက်အသွယ်ပြတ်တောက်နေကြောင်းထည့်သွင်းဖော်ပြထားပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်လို့အသေးစိတ်မေးမြန်းနိုင်ဖို့ရေဘော်ဝဲပြည်သူ့အကြိုပြုလူငယ်အဖွဲ့အစည်းကိုဆက်သွယ်ပေးမယ်။လုံခြုံရေးအချိန်တွေရချက်ချင်းပြန်လည်ဖြေကျန်းနိုင်မှုမပြုလုပ်နိုင်သေးကြောင်းပြောပါတယ်။အချမ်းမဖန်ဆီးခံရမှုဖြစ်စဉ်မှာရေဘော်ဝဲပြည်သူ့အကြိုပြုလူငယ်အဖွဲ့အစည်းအခြေခံပညာကျောင်းသားလူငယ်များအစီအယုံမြန်မာလေဘာအလိုင်းယန့်ဗမာလူငယ်ကွန်ရက်ပညာနန်းတော်ကိုပိုင်ကျောင်းကျောင်းသားများသမဂ OWL Community သတင်းတော်များအစရှိတဲ့အဖွဲ့အစည်းအသီးသီးကအမျိုးသမီးအမျိုးသား LGBT နဲ့အသက်မပြည့်သေးတဲ့လူငယ်များစုစုပေါင်း15ယောက်ကျော်အဆက်အသွယ်ပြတ်တောက်နေပြီးပြစ်ခတ်ဖန်ဆီးခြင်းကဆလို့အခုအချိန်ထိဘယ်နေရာကိုရောက်ရှိနေကြောင်းမသိရသေးပါဘူးလွန်ခဲ့တဲ့2021ခုနှစ်ဒီဇင်ဘာ5ရက်ကလည်းကြီးမင်းနိုင်ပန်းမင်ကြီးလမ်းမှာပဲလူမှုသပိတ်ပြုလုပ်တဲ့ဆန္ဒပြပွဲကိုစစ်ကောင်စီကနောက်ကနေကားနဲ့ဝင်တိုက်ပြီးတနက်နေ့ပြစ်ခတ်ကအကြမ်းဖက်ဖြိုခွင်းမှုကြောင့်ဆန္ဒပြလူငယ်တချို့သေဆုံးပြီး12ယောက်ထိခိုက်က15ဦးအထိဖမ်းဆီးခံရတဲ့ဖြစ်စဉ်လည်းရှိခဲ့ပူပါတယ်ဆက်လက်ပြီးအကြမ်းဖက်ဖက်စစ်ဆေးရနာရှင်စန့်ကြီးဖားကတ်မျိုးမော်လဲသပိတ်စစ်ကြောင်းဟာစက်တင်ဘာ14ရက်မှာဆက်လက်ဆန္ဒပြခဲ့ကြပါတယ်အပြည့်အစုံကိုကြည့်အောင်ပါမြစီမရဲ့တရင်အစီအစဉ်ကိုဒီမှာခဏရနာခြင်းပါတယ်ကြည့်ရှုကြတဲ့မိဘပြည်သူသူချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရယ်ကျွန်တော်တို့ဒရင်နဲ့အတူတူပြန်ဆောင်ကြပါဦးမယ်